ာမှာဘာလို့ဆိုဒီမြန်မာလက်ဝိကျွန်တော်မြန်မာပြည်မှာကစားသမားတိုင်းကဒီလိုမျိုးဝမ်းစာချုပ်ကြီးတစ်ခါတယောက်မှမရှိသေးဘူးเนาะကျွန်တော်ရဲ့အယူဆုံးရခဲ့တယ်ဆိုတော့ဒါကိုကူလည်းဂုံယူသလိုဟိုကိုမြန်မာပြည်သားအတွက်လည်းကိုဂုံယူတယ်ပေါ့နော်ဒီဝမ်းကြီးနဲ့ဒေါ်လာတစ်သိန်းနဲ့စာချုပ်ကိုချုပ်ခွင့်ရပါမှာပေါ့ဒီမှာလည်းဝေးကစားသမားတွေကဝမ်းမဝမ်းကြီးနဲ့စာချုပ်ချုပ်ခွင့်ပတ်မှောက်ဆိုတော့ဒီဟာကိုဆွေးနွေးပါပဲဒီနေ့ကဘော်နယ်ရတဲ့ပုံမှာတော့ပြီးတော့စာချုပ်ကြီးပါရတယ်တော့ကျွန်တော်ဘဝအတွက်တကယ်ပြောပြောင်းလဲနေအရာတခုပဲပေါ့နော်တခါမှမမျိုးလိခဲ့တဲ့ဘဝမျိုးကိုအခုချိန်မှာကျွန်တော်တို့ကရောက်အစရောက်နေပြီလို့လည်းပြောလို့ရတယ်ပေါ့နော်အဲအကြောင်းကျွန်တော်ဟိုအရန်ကျေးဇူးတင်တယ2နဲ့ပွဲရတော့စိတ်ထဲမှာကိုတော်မနည်းနည်းလေးစိတ်ရောက်ချောက်ချားဖြစ်တာပေါ့နော်စိတ်ထဲမှာဖတ်မချီပြီးပြီဆိုဒုတိယချီမှာလဲထိုးလဲမလွယ်တော့ဘူးထင်တယ်ဘာလို့လဲဆိုတော့ထိုင်းအန်ဒီတန်ပဲပုစလီယာဟိုသူကခါတိုင်းဆိုကျွန်တော်နဲ့ထိုးပြီးခဲ့တဲ့ပွဲရဆိုသူကပြေးတဲ့ပေါ့နော်နောက်ဆုတ်တော့ပေါ့နော်ဆိုင်မထိုးအခုကျတော့သူကဆိုင်ထိုးရဲတယ်ဆိုတော့ဒါအဲကျွန်တော်စိတ်ထဲမှာသူ့ကိုကျွန်တော်လဲမထိုးနိုင်ပေါ့နော်အမတ်နဲ့ဆုတ်ဖြတ်သွားမယ်လို့တော့ကျွန်တော်ထင်တာပေါ့နော်ဒါပေမဲ့ဘာပဲပြောအခုလို့ကျွန်တော်အလဲထိုးရတာပဲကျွန်တော်ဝမ်းတာတော့ပေါ့နော်ဂုတ်လည်းယူတယ်ခါတိုင်းကကျွန်တော်ကိုအဲ့လိုဆိုင်ထိုးနေကစားသမားရှားနေလေကျွန်တော်တို့ပွဲကိုသူလဲကျွန်တော်ရဲ့အာနေချက်သူတိတာတယ်တိတယ်ဆိုတော့သူခါတိုင်းပွဲဆိုထိုးလို့ရှိအများတန်းသူတို့ကဟိုဆုတ်ပြီးထိုးတယ်အမတ်ယူထိုးတာပေါ့နော်အခုကျတော့မဆုတ်ဝင်နဲ့ပြောချင်တာသူဆိုင်ထိုးချင်တာပေါ့နော်အဲ့ဒါကြောင့်ဒါကျွန်တော်ရဲ့အာတာကျဲတဲ့သူကဝေလာတာလို့ပြောလို့ရတယ်ပေါ့ကျွန်တော်ရဲ့ကျွန်တော်တို့အာတာကျဲဆိုတာလည်းအဲ့လိုဆိုင်ထိုးတာပဲကျွန်တော်တို့ကနိုင်ပွဲတွေရတာများတယ်လေအဲ့လိုထိုးလိုက်ချောင်းလိုက်နဲ့ကျွန်တော်တို့လှုပ်လို့မရဘောနော်အဲကြောင့်ကျွန်တော်ရဲ့အာတာကျဲတဲ့သူကဝေလာပေးတာလည်းပြောလို့ရတယ်ပေါ့သူရဲ့ဝါစာကျွန်တော်လည်းသူ့ကိုစိတ်ကူထားတယ်သူ့ကျွန်တော်လက်တီးနဲ့ပဲလဲထိုးမယ်ဆိုတာကျွန်တော်စဉ်းစားထားပေါ့နော်အဲကြောင့်ဒီပွဲလဲထက်တူကြပါတယ်ပေါ့နော်အဲဒါကြောင့်ကျွန်တော်လည်းအယံကိုဂုံယူတယ်လို့ပြောချင်ပါတယ်တော်တာလက်တီးရပါတော့ဒါပဲလက်တီးလည်းညာလည်းပြည်လားဘယ်လိုပင့်လဲဟုတ်ကညာလည်းညာလည်းတီးပေါ့နော်ညာလည်းတီးပိတ်လက်တီးနေပေါ့ဟုတ်ပိတ်လက်တီးနေမြန်မာဗပေးတာများတယ်လို့ထင်ရတော့တကယ်တမ်းကျတော့သူ့ပေးရလဲပေးတာလည်းအများကြီးပဲတော့သူတော့နည်းနည်းတော့ကျွန်တော်တော့မှဟိုဟိုစိတ်နည်းနည်းလေးကြောက်ချောက်ချားဖြစ်တယ်ဘာလို့လဲဆိုတော့သူတက်လာတဲ့ချိန်ကသူ့တရုတ်လုံးလူလူပေါ့နော်သူ့ရဲ့ခံပေးတာတွေကပေါ်ပြီးအပေးကြတော့ကျွန်တော်ကြားလိုက်တယ်အဲ့ဒါမှကျွန်တော်နည်းနည်းစိတ်နည်းနည်းလေးပူစားဖြစ်ပါတယ်ဒါပေမဲ့ပြောဘာပြောကျွန်တော်မြန်မာပြည်သားပေးတာကြတော့ထိတ်ဆုံးမှရောက်နေအတွက်ကျွန်တော်အားလဲဖြစ်တာပေါ့အဲ့ဒါကြောင့်အဲ့ဒါနဲ့ပဲကျွန်တော်အားပြာယူရတာပေါ့အပြေးတက်နေတာကိုစနေရငါကိုလည်းလက်တီတပါသူလက်တီနဲ့ပွဲသိမ်းမယ်ဆိုတော့ကြည့်ပြီလားဒီပင်လက်တီနဲ့အခုသူပွဲသိမ်းလာတော့ကျွန်တော်ဝတ်တာကိုရှိပါတယ်ဟုတ်ကဲ့ဒီနေ့ကိုစလင်းဦးနိုင်ဝဲတော့ဒီဝမ်းအားနဲ့ပုံမှန်တတ်မှတ်ထားတဲ့အလဲထိုးနိုင်စုပေါင်းွေ3သိန်းနဲ့ပြီးတော့ဒီပွဲချင်းပိုက်ရာတတ်မှတ်ထားဒေါ်လာ1000ပြီးတော့ဒီဝမ်းကြီးနဲ့ဒေါ်လာ3သိန်းနဲ့စာချုပ်ချုပ်ခွင့်ရပါမယ်ဟုတ်ကဲ့ဒီမှာလဝေးကစားသမားတွေကဝမ်းမဝမ်းကြီးနဲ့စာချုပ်ချုပ်ခွင့်ပတ်မှောက်ဆိုတော့ဒီဟာကိုဆွေးနွေးပါမယ်ဒီနေ့ကဘော်နယ်ရတဲ့ပုံမှာတော့ပြီးတော့စာချုပ်ကြီးပါရတယ်တော့ကျွန်တော်ဘဝအတွက်တကယ်ပြောပြောင်းလဲနေအရာတခုပဲပေါ့နော်တခါမှမမျိုးလိခဲ့တဲ့ဘဝမျိုးကိုအခုချိန်မှာကျွန်တော်တို့ကရောက်အစရောက်နေပြီလို့လည်းပြောလို့ရတယ်ပေါ့နော်အဲကြောင့်ကျွန်တော်ဟိုအရန်ကျေးဇူးတင်တယ်ပြီးတော့ကျွန်တော်ကိုအခုလိုဒီ1ရက်အဖွဲ့စီထဲမှာခေါ်လာပြီးနေကျွန်တော်ရဲ့ညီလေးဖြိုးဝေကိုလည်းကျွန်တော်ရန်ကျေးဇူးတင်တယ်သူကလည်းအ
စတော့ကျွန်တော်ဟိုအကို1နဲ့ဟိုသူကဆွဲခုတ်ပေးတယ်ပေါ့နော်အဲ့ဒါနဲ့ကျွန်တော်ကဟိုငေးလိုက်သေးတယ်မထိုးလို့အစ်ပြပါမလားပါညာနဲ့နောက်ဆိုတော့ဒါကျွန်တော် 1 ကိုရောက်ပေးတာပေါ့နော်အထူးသဖြင့်သူ့ရဲ့ကျေးဇူးတွေအများကြီးပါတယ်ပေါ့နော်ကျွန်တော်လည်းစူးစမ်းတာလည်းပါတယ်ပေါ့နောက်လည်းအကုန်လုံးပေါ့နော်ပရိသတ်တွေကလည်းအနောက်မှာလည်းရှိနေအတွက်ဆက်စရာကျွန်တော်တို့ပြည့်စုံသွားတဲ့အတွက်ကျွန်တော်ဒီလိုမျိုး 1G မှာအခုစာရုပ်ရပါတဲ့အတွက်ကျွန်တော်ပြောစရာဟိုမရှိပေါ့နော်တကယ်ဝမ်းသာလို့လို့ပေါ့နော်ပြေးတော့လည်းအရန်ကျေးဇူးတင်တယ်ဟုတ်ပွဲမတိုင်ကတော့ပြောတာလဲကြားတာပေါ့နော်ဟိုတကယ်လို့များဝမ်းမှန်ဆိုတာသုံးချီဆိုတော့တော်ရအပြတ်ထူးဖို့စာမလွယ်ဘူးလေအဲအကြောင်းကျွန်တော်လည်းတကယ်လို့များဒီပွဲကိုကျွန်တော်အလဲထိုးမဲ့နိုင်အောင်မယ်ဆိုကျွန်တော်စာချုပ်ဝမ်းစာချုပ်လဲရနိုင်မယ်ကျွန်တော်အများကြီးကျွန်တော်ဘဝပြောင်းလဲနိုင်တယ်ပေါ့နော်အဲကြောင်းကျွန်တော်ဟိုအရန်ကိုပြည့်စည်လာတယ်ကျွန်တော်ဒီပွဲလာထိုးမှုဆိုတာကျွန်တော်နေရောညရောကျွန်တော်အလုပ်ကိုကျွန်တော်ပို့ပြီးတော့ခါတိုင်းတင်ဆိုင်ပို့ပြီးတော့ဝီရိယဆိုက်ပြီးတော့လှုပ်တာတွေများတာပေါ့နော်အဲကြောင့်ကျွန်တော်အရန်စူးစမ်းတယ်လို့လည်းပြောရှင်တယ်ဒီဆက်ဝမ်းချန်ပီယံရှစ်နဲ့စာချုပ်ကြီးချုပ်လိုက်ရတဲ့အတွက်ဆိုးလင်းဘဝအတွက်ဘယ်လိုပြောင်းလဲတွေဖြစ်သွားဘယ်လိုမှတ်တိုင်လဲအဲကျွန်တော်ကတော့အရန်ကြီးတော့ကျွန်တော်စိတ်ကူးထားတာတော့ဘူးစပေါ့နော်အရေးကြီးဆုံးကတော့ကျွန်တော်ဝမ်းကြီးမှကျွန်တော်ရောက်ရကျွန်တော်အများကြီးပတ်စာရခဲ့လို့ရှိကျွန်တော်ဟိုအဲဒါကတော့ကျွန်တော်ရဲ့စိတ်အမှန်တရားပေါ့နော်ကျွန်တော်ကပြီးချိန်ကန်းချိန်တဲ့လူတယောက်ကျွန်တော်ထက်နေတဲ့ကျွန်တော်ထက်ဘဝငယ်တဲ့လူတွေကျွန်တော်ပြန်ပြီးတော့သူတို့ပြီးစီချိန်တာပေါ့နော်ဒါကျွန်တော်ရဲ့အမှန်တရားပဲကျွန်တော်ကအခုချိန်ထိလဲကျွန်တော်အခုရနဲ့ထူကြီးတွေလေစကျွန်တော်အစီမပြေနဲ့မိသားစုတွေကျွန်တော်ရဲ့ရွာတွေမှာလေကျွန်တော်အမြဲတမ်းပြထောက်ပဖြစ်တယ်ကျွန်တော်လည်းသူတို့ကိုအဲ့လိုမျိုးတွေပြထောက်ပပေးလို့တွေ့ကျွန်တော်လည်းဒီလိုမျိုး 1G ကိုရောက်လာတယ်ပေါ့နော်ဒါဟိုပရိသတ်တွေရဲ့ကျေးဇူးမိဘဆရာသမားတွေရဲ့ကျေးဇူးတွေအများကြီးပါတယ်လို့ကျွန်တော်ပြောချင်တယ်အဲ့တော့ဒါခုဘဝအတွက်ကဘယ်လောက်ထိကုန်ယူရမလဲအမ်ဒါကတော့ဟုတ်တယ်တကယ်ယူရမှာဘာလို့လဲဆိုတော့ဒီမြန်မာလက်ဝှေ့ကျွန်တော်တို့မြန်မာပြည်မှာကစားသမားတိုင်းကဒီလိုမျိုး1စာချုပ်ကြီးတစ်ခါတယောက်မှမရှိသေးဘူးเนาะကျွန်တော်ရဲ့အရေးအဆုံးရခဲ့တယ်ဆိုတော့ဒါကိုလည်းဂုဏ်ယူသလိုဟိုကိုမြန်မာပြည်သားအတွက်လည်းကိုဂုဏ်ယူတယ်ပေါ့เนาะဟုတ်ဒါဆိုလို့ရှိရင်ဒါမြန်မာလက်ဝှေ့မှာထမအောင်ကချန်ပီယံရှစ်ကိုအဲလိုချုပ်ခွင့်ရတဲ့ကစားသမားတယောက်ကိုပြောလို့ရဟုတ်တယ်အဲ့ဒါလည်းအဲ့လိုလည်းပြောလို့ရတယ်မှန်တယ်ပေါ့ဟုတ်ကျွန်တော်လူငယ်တွေကိုအများအားကျွန်တော်အပိစကားပြောတယ်ကျွန်တော်လည်းတွေ့တိုင်းကစားသမားတိုင်းပဲကျွန်တော်ကဖြစ်စီချေတယ်ကျွန်တော်တို့လူမျိုးအခုလိုဝမ်းမှာပေါ့နော်မျိုးဆက်တိလို့ကျွန်တော်အရင်ပြောချင်တယ်စူးစားပါချိန်တိုင်းရောက်မှာပါကျွန်တော်တို့လည်းအစတော့ကျွန်တော်တို့ရောက်မယ်လို့ကျွန်တော်ဘယ်သူမှမထင်ထားဘူးလေဒါမဲ့ကိုယ့်ရဲ့အလုပ်ကိုကိုယ့်ရဲ့လုံနေကြအလုပ်ကိုတံပိုးထားတယ်လေးစားစားနဲ့လုပ်တယ်ချစ်ချစ်ခခင်နဲ့အလုပ်တစ်ခုကိုလုပ်မယ်ဆိုရင်နေရာညင်ညင်နဲ့လုပ်မယ်ဆိုရင်နောက်ဆုံးကလေကျွန်တော်တို့လူချင်းနဲ့ပန်းတဲ့ရလေရောက်ကိုရောက်တယ်ဆိုတာကျွန်တော်ပြီးအော်မြို့ဆက်တိကိုကျွန်တော်မှတ်ချီတာပေါ့နော်စူးစားပါအချိန်တန်လို့ရှိကိုလူချင်းနဲ့ဘဝမျိုးရောက်မယ်ဆိုတာဂျိတ်တိရောက်မယ်ဆိုတာကျွန်တော်ပြောချင်တယ်